ဒီနေ့တော့မနက်စာလေးကိုပို့ပပလေးပဲကိုအိမ်မှာရှိတဲ့တစားပလာလေးနဲ့ပဲခောက်ဆွဲတုပ်လေးတုပ်စားဖြစ်ပါတယ်။ခောက်ဆွဲကတော့လက်ကြီးခောက်ဆွဲလေးနဲ့တုပ်ထားပါတယ်။ကော်ဖီပြီးတော့တခွားတီမကြီးသီးမဲ့နဲ့တုပ်ပါတယ်ညီမတို့အချင်းရီတော့မသုံးလိုက်ဘူးပေါ့နော်ပြီးတော့စီချက်လေးတတ်ထားပါတယ်ပဲမုံအယိုသီးမုံစားအချိုမုံနဲ့ဒီငမြရည်လေးသုံးထားပါတယ်ဒါကတော့ကိုယ့်အိမ်မှာရှိတဲ့ပေါ့ပပလေးပဲမနက်စာလေးကိုလှုပ်စားထားတာပါညီမတို့ဒီဘက်မှာကျတော့ပဲပင်ပေါတို့နနန်ပင်တို့အဲ့ဒါတွေကကျတော့တိတ်ပြီးတော့ဝယ်ဖို့ကျတော့မတွေ့လို့ပေါ့နော်ညီမအဲ့ဒီမနက်ကတော့မဝယ်လာခဲ့လိုက်ပါဘူးဘာသာကိုယ့်ရဲ့စိတ်ကြိုက်အတိုင်းတုပ်စားတာဖြစ်တဲ့အတွက်လုံးဝအရသာကတော့ထီမီကွီကိုကြိုက်တဲ့ပုံစံတိုင်းပဲကိုတုပ်လိုက်ပါတယ်ဘယ်လိုပြောရမလဲကိုတုပ်ကိုကောင်းကိုစားပေါ့ကွယ်သိရမလားမနဲ့ရောက်ပြီဆိုလို့ရှိရင်မနဲ့စာဘာစားမလဲနဲ့ခေါင်းအရန်ကြိုက်တယ်တခါလာလဲပေါင်မုံနဲ့ကော်ဖီနောက်တစ်ခုကြလို့ရှင်လဲပဲဒီထမင်းကြော်ထမင်းချမ်းဒီလိုမျိုးနဲ့စားလာတာများတော့တနေ့ပေါ့နော်အပြောင်းအလဲလေးဖြစ်အောင်ဆိုပြီးတော့ဒီနေ့ကတော့ခေါင်းထဲမှာလည်းပဲခောက်ဆွဲတုပ်လေးစားချင်တာနဲ့ခောက်ဆွဲကိုပါတာကိုပဲတုပ်စားလိုက်ပါတယ်အခုညီမနေတဲ့နေရာမှာကြတော့ဒီညီမတို့မြန်မာနိုင်ငံမှာလိုမျိုးခောက်ဆွဲတုပ်မိုဟင်းခါအဲ့လိုမျိုးတွေကတိတ်ပြီးတော့မရဘူးပေါ့နော်အဲ့တော့ကိုယ့်ဘာသာကိုပဲကိုယ့်ရဲ့မြမလက်ရနဲ့ပဲကိုယ့်ပါဇက်ကလည်းပဲဂရင်းတွေ့ရဆိုတော့လေကိုယ့်ဘာသာကိုလေးပဲကိုယ့်လက်ကိုချီလေးနဲ့ပေါ့နော်ကိုယ့်ဘာသာကိုတုတ်စားဖြစ်ပါတယ်အဲ့တော့ကြည့်ရှုနေတဲ့သူတွေရဲ့လည်းပဲဒီညီမနဲ့အတူတူမနက်စာခောက်ဆွဲတုပ်လေးလိုက်စားကြပြီးပါအောင်ရှင်အဆုံးထိကြည့်ပေးကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်နောက်ဗီဒီယိုဒီမှာပြန်ပြီးတော့အဆုံးတွေ့ကြမယ်နော်ဘိုင်ဘိုင်